ကချင်ဖြစ်ခဲ့တယ်ဟုတ်လောက်ကိုင်းဖြစ်ခဲ့တယ်အဲ့ဒီနေရာတွေမှာဆိုလို့ရှိရင် तू อ่ะအနှိမ့်ဆုံးတော့ तू อ่ะမိသားစုလက်ထဲကိုအယိုးပြတော့ပြန်ရောက်သေးတယ်ဒါပါခမကြဖို့အတွက်ကိုဆိုးဝင်းရလုံးဝအဲ့မှာရှိတဲ့အဖွဲတွေကိုဆုတ်ခွာဝင်မပေးဘူးပြီးရင်လုံးဝဒီဥစ္စာကြလို့မရဘူးအကြမခံနိုင်ဘူးဆိုပြီးတော့ဒါ तू မိန်ထုတ်ပြန်တယ်ဗောနော်မင်္ဂလာပါ။ဟောပြည်သူအမှန်ငါတို့တန်းနေကြိုးစားပါလေ။မပြောရသေးရည်ချင်းနေ။ရည်စရာတွေပြောမှာမဟုတ်ပါဘူး။တို့ရဲ့ဖြစ်ပြနေတဲ့ပုံစံကိုရည်စရာကောင်းနေတာပုံမှာနည်းနည်းပြောအောင်အင်းလေးအဲလေး။အင်းလို့အင်းလို့အဲဝါကျွန်တော်ဒီစစ်တပ်ဒီအာဏာရှင်ဥဆောင်နေတဲ့ဒီမြောက်လိုင်းဥဆောင်နေတဲ့စစ်တပ်ကြောင့်ပြောမယ်ဆိုရင်အားလုံးတော်တော်များပြောတာ။နေ့စဉ်နဲ့မျှကျွန်တော်တို့တော်လိုင်းတပ်ဖွဲ့တွေကဘင်းနေချရတဲ့စော်ရဲပေါ့နော်။သူတို့တွေရဲ့ကြာရှုံးမှုတွေပေါ့နော်ပြီးရင်တည်ဆုံးမှုတွေအင်အားညွန်နှဲမှုတွေကိုအမျိုးမျိုးတွက်ချက်ကြတာပေါ့အာဒါပေမဲ့အဲ့ဟာကတကယ်ပြောရင်အတိအကျကကျွန်တော်အရင်တစ်ခေါက်ပြောခဲ့ဘူးပါလေမင်းအွန်လိုင်းကိုတိုင်းကိုမသိဘူးဆိုတဲ့ဟာမျိုးပေါ့နော်ဒါပေမဲ့နေ့စဉ်နဲ့မျှညွန်နှဲနေတယ်ဆိုတာကတော့ကျွန်တော်အတိအကျမဟုတ်ဘူးဆိုရင်တော့မှတိတိတသာဒါမြင်ရတဲ့ဟာတွေကအများကြီးပဲလေနော်အဲ့ထက်မှအခုဆိုရင်လေဒါဆိုအဲပြောရမယ်ဆိုရင်အဲဇော်မဲလုံးဝဘုံကအာနာသိမ်းပြီး9လအတွင်းမှာပီဒီအက်တပ်ဖွဲ့တွေပေါ့နော်ဒါတော်လည်းတပ်ဖွဲ့တွေကြောင့်မလို့အဲသူတို့ဘက်ကစစ်သား190ကျော်ခုနှစ်လအတွင်းပေါ့နော်190ကျော်ကြာဆုံးနေဆိုပြီးတော့သူကအဲ့တုန်းကတခါတရားဝင်ထုတ်ပြန်ခဲ့ဘူးလေအဲထွက်ပြောခဲ့ဘူးလေပေါ့နော်လိန်ခဲ့ဘူးလေလိန်ခဲ့ဘူးလေအဲ့နောက်ပိုင်းဒါလုံးဝအဲ့ကြာဆုံးစင်းနဲ့ပတ်သက်လို့မပြောတော့တာ3နှစ်ကျော်သွားပြီပေါ့နော်အဲပြီးရင်အခုဆိုရင်ဒါဘုံကနာရီကြော်ညာတွေမထည့်ရဘူးအပြီးရင်နာရီကိုပေါ်ပေါ်တင်တင်မလုပ်ရဘူးအဲပြီးတော့ကျတော့သူတို့ဘက်ကအဖွဲ့တွေကြေကွဲနေရတွေ့ရတယ်ဘုံကကျွန်တော်အရင်အကောင့်နေမှာဆိုရင် friend ဖြစ်တဲ့ဟာတွေရှိတယ် friend ဖြစ်တဲ့ဟာတွေရှိတော့အဲ့ထဲမှာဘသူကတော့သူ့ယောက်ျားဘသူကတော့ဘယ်မှာဟိုဟာဖြစ်သွားတယ်ဒါတော့မှပဲတက်ထဲကနေပြီးတော့ဘလုံးမျိုးသူ့ကိုဖိနှိပ်တယ်ချုပ်ချယ်တယ်ကန့်တတ်တယ်ပေါ့နော်အဲ့ပြီးတော့ကြနိုင်ရေးကြညာထဲမိတာကိုလာပြီးပြဿနာရှာတယ်အဲ့လိုမျိုးပုံစံမျိုးတွေတောက်လျှောက်တွေ့ရတယ်အပြင်ခုနောက်ပိုင်းဆိုရင်အဲ့ဥစ္စာကိုသူကလုံးဝမထည့်ရအောင်ဆိုပြီးတော့ပြိပင်တာရှိပြီးတော့နိုင်ရေးကိုခုနလိုဖိတ်မယ်ဆိုရင်တော့မှမဖိတ်ခိုင်းတာပေါ့နော်နိုင်ရေးလောက်ခွင့်မပေးတာပေါ့ပြောရမယ်ဆိုရင်တော့အဲ့လိုမျိုးပုံစံမျိုးတွေလည်းရှိတယ်ပြီးတော့လူမသိသူမသိနိုင်ရေးချလိုက်တဲ့ဟာမျိုးတွေပေါ့နော်အဲပြီးတော့ဒီနေရာမှာနိုင်ရေးချတယ်ဆိုတဲ့ဟာကိုဟိုနေရာမှာအလုပ်ပြတယ်ဆိုတဲ့ပုံစံမျိုးတွေလောက်တာလည်းရှိတယ်အဲအဲ့လိုပုံစံမျိုးတွေအထိဖြစ်လာသူတို့တည်ဆုံးနေတယ်သူတို့လူတွေအများကြီးရှိတယ်ဆိုတော့မသိစေချင်တာပေါ့နော်ပြီးတော့ကျတော့96ဝါယောဂါလို့ကြီးတာတကယ်တမ်းရှေ့တန်းမှာပြင်းခံရတယ်အဲအဲ့လိုပုံစံမျိုးပေါ့နော်မသိရင်သူကသူပဲအိယာထဲမှာနေအသက်ထွက်သွားတယ်လို့ဘာလို့သူကပြောတယ်ပေါ့နော်အဲတော့ကျတော့အဲဒါကိုကြည့်မယ်ဆိုရင်ကျွန်တော်သိတာစီတာဘုံမှာအဲဒီအာနာသိမ်းပြီးခုနှစ်လအတွင်းမှာ ਉਹ ပဲဇော်မဲလုံးလို့အမြဲတမ်းလိန်နေတဲ့កောင်က190ကျော်ဆိုပြီးတော့ထုတ်ပြောလာအဲကြ190ကျော်ကတော့မကောက်ဘူးသိကြတယ်အဲကြအဲ့လိုမျိုးထုတ်ပြောလာပြီးရခုနှစ်လဆိုတာကကျွန်တော်တော်လိုင်းတက်ဖွဲ့တွေကတကယ်တမ်းပြောရမယ်ဆိုရင်ဘာမှအတွေ့အကြုံမရှိသေးဘူးဘာမှအခုလိုမျိုးစနစ်တကျလိုရတာမျိုးမရှိသေးဘူးဘာမှပြည့်စုံမှုမရှိသေးဘူးအဲ့တော်တွင်းမှာ ਉਹ ပဲကျွန်တော်တက်ဖွဲ့တွေကပြင်းနိုင်တာ190ကျော်လေကောနော်ဒါတနိုင်ငံလုံးတိုက်တာအဲ့တော့ဒီအခုနောက်ပိုင်း3နှစ်တော့တွင်းမှာကျွန်တော်အဖွဲ့တွေကနေရာတိုင်းမှာလုံးဝကြားနေကြီးပဲနေရာတိုင်းမှာသူကနေသူဒိန်းညားတွေဖြစ်လာပြီပေါ့နော်အဲ့တော့အဖွဲ့အချင်းချင်းစီးစီးလုံးလုံးနဲ့တိုက်ပွဲဝင်နိုင်ရှိသလိုအဲဒါခုနလိုစခန်းနေရမခလိုတိုင်းနေဘာညာအကုန်လုံးပြစ်လာပြီဆိုတော့ဘုံကအဲ့ထက်မကတဲ့အရေးအတွက်ပဲဒါကောင်နေအများကြီးဒါဆုံးရှုံးမှာပေါ့နော်ဒါကြောင့်မလို့လေသူတို့တွေဒါမဖြစ်မနေဒါအတင်းအဓမ္မစုဆောင်းတာမျိုးတွေအဓိကလှုပ်လာတာပေါ့လေနော်အဓိကတော့ဒီထက်လည်းမြောက်လိုင်းရဲ့စစ်တပ်ပွက်ပြက်နေတယ်ဆိုတော့အကြောင်းရင်းတွေတစ်ချက်ပေါ့နော်အကျွန်တော်တွေအရင်သိကျင်နေပါတယ်ဆိုပေမဲ့အတိအကျကြီးပြောလို့မရဘူးဒါပေမဲ့တိတိတသားကိုညွန်နေနေတယ်ဆိုတာပေါ့ဘုံကသူကအဲ့ဒီမှာညီလေးကသူကဟိုပါပေါ့စစ်တပ်မှာသူကပြုံးနည်း၅မျိုးရှိတယ်ဟုတ်ပြေးထွက်ထုတ်ကြသေးဟုတ်သူပြေးဆိုတာကစစ်ပြေးပေါ့နော်ထွက်ပြေးသွားတယ်ထွက်ဆိုတာထွက်ခွင့်သူကဟိုဆေးဘုတ်ပဲဖြစ်ဖြစ်တက်60ပြေးလို့ပင်စင်လို့ပင်စင်သွားသည်ဖြစ်သည်ပြေးထွက်ပေါ့နော်ထုတ်ဆိုတာကတော့ तू อ่ะထောင်လဲမကြဘူးရှုံချထုတ်ပဲရှုံချထုတ်ပဲတခູ່ခုပြည်တန်က तू อ่ะစစ်တပ်ကနေပြီးတော့ထုတ်ပဲရမယ်ပြည်တန်မျိုးပဲရှိတယ်ဗောနော်ဟိုဟွာဖြစ်ထောင်လဲမကြဘူးတချို့ဆိုရင်တော့အခြားစင်းတို့ကခံစားခွင့်မတော့မပေးဘူးသွားအခြားစင်းတို့ကစစ်ထောင်ကြတယ်ဗောစစ်ထောင်ကြပြီးတော့မှစစ်တပ်ကနေပြီးတော့မှထွက်ရတချို့ဆိုရင်စစ်ထောင်ကြပြီးပြန်ခန့်တာရှိတယ်ဗောဒီလိုမျိုးပြေးထွက်ထုတ်ဗောနော်ထုတ်ယူရင်ကြဗောကြဆုံးကြကံအဲဒါတော့ဟိုပါပေါ့ခြေတန်းစစ်မြေပြင်မှာကြာဆုံးတာပေါ့ပြီးတေဆုံးကြတော့နှစ်မျိုးရှိခြေတန်းစစ်မြေပြင်မှာနောက်တန်းမှာလေသူကတေဆုံးတာ96ပါယောဂနဲ့ပေါ့တမျိုးမျိုးနဲ့ပေါ့တေဆုံးတာပေါ့အဲဟိုအဲ့ဒီမှာ
တော့အေးပြုံးဒီ၅မျိုးမှနေမဟုတ်တော့ဘူးကပြုံးဒီကနောက်တစ်မျိုးထပ်တော့ရတော့တော့ပြေးထွက်ထုတ်ကြတည်ပျောက်တော့ပျောက်ဆုံးနေတာပျောက်ဆုံးတာဘယ်ဆင်းရဲတဲ့ကိုသွင်းရမှမသိဘူးတော့ပြေးတဲ့ဆင်းရဲလားထွက်ခွင်နေလားထုတ်ပြရမှာလားကြာဆုံးတာလားတေဆုံးတာလားဆိုအဲအဲ့ဒီမှာသူကပြုံးဒီမှာတစ်မျိုးထပ်တော့ဟုတ်တယ်အဲသူကပြေးပေါ်ပျောက်ပေါ်နော်ပြေးထွက်ထုတ်ကြတည်ပျောက်အဲအဲ့ဒါတမျိုးနောက်ပြီးစနောက်တစ်မျိုးချက်လို့ပြောဟိုဆောင်းနာပြောညီလေးပြောရဲ့나이ဟိုမှာပေါ့နော်나이မှာသူက68ပါးယောဂဖြစ်လို့ထဲအောင်ဘောပြီးရေတည်ဆုံးဆိုသူကဒီကောင်လေးဘောတာမာလုံးလို့နော်ဟိုမာတာမှာတချို့ကြတော့နှုတ်နဲ့ပဲမာတာတချို့ကြငွေရဖြစ်မာတာပေါ့နော်အာဒီအချက်ကောင်စီကိုငွေရဖြစ်မာတယ်တချို့ကြနှုတ်နဲ့ဇော်ဘုံဟိန်းတို့ပါတို့ဒီကောင်ပေါက်ကွဲနေတာအစောနာလာချီးပဲကြီးလည်းပေါက်ကွဲနေတာခမရဘူဂျိုခမရနဲ့ကျွန်တော်နဲ့တစ်ဖေးတိုင်းတူထိုင်တိုင်းကျွန်တော်တနိုင်ငံလုံးသိရကျွန်တော်အရင်လုံးကြံပါသေးတာခမရတို့ဘူဂျိုကျွန်တော်ဘောမှာမှာတနိုင်ငံလုံးသိတယ်ပေါ့နော်အဲ့လိုမျိုးပေါ့နော်အဲ့တော့ဒီ68ပါးယောဂလို့ဆိုပြီးတော့ထပ်ပြီးတော့တစ်မျိုးတက်ရမှတော့မယ့်အခြေအနေကိုရောက်နေပေါ့နော်အဲ့တော့ဆောင်းနာညီလေးဟွာဖြစ်တဲ့အထဲမှာဘာသူတို့ကဒီဟိုဟွာဟိုနိုင်ရောပေါ်ပေါ်တင်းတင်းမလုံးခိုင်းဘူးပြီးရင်ဒီရုတ်တရက်ကွဲလွန်တယ်လို့သူကထဲလို့မရအောင်ကိုရောဟွာတော့ဆိုလို့ရှိရင်ဒီတက်ထဲမှာနေတော့ဆိုလို့ရှိရင်ဥမာတပတ်စင်းတဲ့တငယ်ချင်းတွေတချို့သူဆက်သွယ်မရအောင်ကြောင့်တော့ဆက်ဆက်မရှိဘူးနော်ဒါပေမဲ့ဒီသတင်းစာထဲမှာတို့ပါတို့တွေးလိုက်တဲ့အခါကျလို့ရှိရင်မြောက်ရီသတင်းစာအများရန်လာတာဟုတ်ဒါတဲ့ခါကျသတင်းစာထဲမှာသူကရုတ်တရက်ကွယ်လွန်သွားပါတယ်ဆိုရင်သူတေးကြပြီသူကရှေ့တန်းမှာတိုက်ပွဲကြတာပေါ့နော်အဲ့တော့သူရုတ်တရက်ကွယ်လွန်လို့လည်းထဲလို့မရဘူးဆိုတော့ဒီဟာ68ပါးပေါ်သေးတယ်ဘောဘီတေဆုံးဆိုပြီးတော့မှအဲ့ဒီကောင်ကြီးကသူများတွေကနှုတ်နဲ့မာတယ်သူများတွေကတချို့ကငွေရဖြစ်မာတယ်ဒီကောင်ကြီးကမဟုတ်ဘူးအသက်ပေးပြောကိုမာတာပေါ့နော်အသက်ပေးပြီးမာတာအဲ့အတွက်ဟိုဒီဟာလဲနောင်နာရဖို့လေဒါအချိန်ချင်းရှိပြီပေါ့နော်ပြောနေတာပေါ့နော်အဲ့တော့ဒီကောင်ကြီးကမှနောင်နာမရတာအဲ့တော့ဟိုသူတို့ထိုင်းနဲ့သူတို့ကန်လို့ပဲပြောရမှာပေါ့နော်တကယ်တော့နောင်နာရတဲ့နေလူခွင်းရေးတွေအများကြီးဆုံးရှုံးနေညီလေးကဟုတ်တယ်အဒီတကယ်အကြီးမားဆုံးဒီ2020မတိုင်ခင်မှာဒီအာနာသိမ့်မှုမတိုင်ခင်မှာအကြီးမားဆုံးနေဘယ်နေရာဖြစ်ခဲ့တယ်ကချင်ဖြစ်ခဲ့တယ်လောက်ကင်ဖြစ်ခဲ့တယ်အဲ့ဒီနေရာတွေမှာဆိုလို့ရှိရင် तू ကအနှိမ့်ဆုံးတော့ तू ကမိသားစုလက်ထဲကိုအယိုးပြတော့ပြန်ရောက်သေးတယ်အယိုးပြရောက်ပြီးတော့မှနှစ်ပေပက်လည်းမြေခွက်တော့ရသေးတယ် तू ကနှစ်ပေပက်လည်းမှ तू ကအုတ်ခုံလေးဟိုလောက်ပြီးတော့မှ तू ကတက်ကလေးဓာတ်ပုံမာကတ်အေးဒါအဲ့ဒီအယိုးကလည်းညီလေးဥမာဟိုတင်းရင်းနေကွာဟုတ်တယ်ဆက်လေးငါးလောင်းဆိုလို့ရှိရင်ဒီကဘယ်သူမှမသိဘူးတီးတန့်စီသူကလုံနိုင်တာမဟုတ်ဘူးလေတီးတန့်စီအဲ့တော့ဒီဟိုပြာချင်းကလည်းရောရင်ရောမှာဒါမှမဟုတ်ပြာမှားកောက်ပြီးတော့မှဒစိမ့်မှားကဒစိမ့်မှားကပြီးတော့မှတို့ဟိုငယ်တော့ကြီးတဲ့ဇက်ကရောဟိုကရင်ချင်းကရဲ့ကလေးမီဖွားလို့ဟိုကလေးချင်းမှားတာတို့ပါတော့အဲ့လိုမျိုးတွေလိုမျိုးပေါ့ဒီဟိုပါဆိုလို့ရှိရင်လည်းလောက်ကိုင်းတော့တကယ်ဖြစ်တယ်လေအယိုးတွေမှားပြီးတော့မှဒီကကိုယောက်ျားအယိုးမှားပြီးငိုးနေတာအေးကိုယောက်ျားအယိုးမဟုတ်ဘဲနဲ့နှစ်ဆင်သွားပြီးတန်းချင်းလှုပ်လိုက်ဟိုဟာလေးလှုပ်လိုက်ဒီကဒီလိုမျိုးတွေလည်းကြုံနေရမှာပေါ့နော်အဲ့တော့ဒါသူတို့ရဲ့ဒါပြည်သူပေါ်မှာဒီလိုမျိုးလှုပ်ချင်းရဲ့ကုသိုလ်ကံတရားတွေကသူတို့သွားပြီးတော့မှဒါဟိုဟွာဖြစ်နေပေါ့နော်ရိုက်ခတ်နေလို့ပြောလို့ရတာပေါ့ပြင်ဟိုကအခုဆိုရင်ချို့စခန်းနေပေါ့နော်ဟိုဒါသူတို့စီမရောက်သေးတဲ့အဖွဲတွေမို့လို့ဒါသူတို့ကဓာတ်တွေကိုသူကအမှန်လို့ထင်နေတော့တကယ်နင်းလားငါလားကြုံနေရတဲ့အဖွဲတွေကြတော့ဒါကိုလုံးဝသူတို့နားလည်နေပြီစခန်းကိုသွားပြီးတော့မတိုက်ရသေးဘူးအဲစခန်းကိုလာတိုက်မယ်ဆိုတဲ့အတန်ကြားတာနဲ့ဒါမှမဟုတ်လာတိုက်မယ်ဆိုထင်ရတာနဲ့အဲစခန်းဆိုရင်ထွက်ပြေးသွားဒါလောလောလတ်လတ်ကိုဖြစ်လာတဲ့ဟာတွေရှိတယ်ပေါ့နော်ဘလက်တိုတို့ပါတော့ဘလက်တိုတို့ကိုဖောက်ကိုတက်ဖွဲ့တွေကဒီဂုံးကိုအောင်ပွဲခံပြီးတော့ဒါအောင်ပွဲခံကြတာလှဲ့လှဲ့ကြတာအဲ့ဒါကိုကြည့်ပြီးတော့ကောင်းနေတာသူတို့လာတိုက်ပါပြီဆိုပြီးတော့ထင်ပြီးတော့ထွက်ပြေးကြတာဒါမြေပြင်မှာတကယ်ဖြစ်ခဲ့ကျွန်တော်ကိုယ်တိုင်ရှေ့မာတင်ကိုမြင်ခဲ့ရတဲ့ဟာပေါ့နော်အဲ့ဒါငင်းလို့မရတဲ့အမှန်တရားအဲ့လိုပုံစံမျိုးတွေရှိတယ်ဟိုကပြောကြတော့သူတို့ကနားမလဲတာလားကျွန်တော်လည်းစဉ်းစားမတတ်ဘူးပေါ့နော်အခုဆိုအန်းရဲ့အခြေအနေကမကောင်းဘူးလုံးဝချင်းနေမကောင်းအဲ့လိုနေထားမှာဗျာနဘခမကြဖို့အတွက်ကိုသိုးဝင်းကလုံးဝအဲ့မှာရှိတဲ့အဖွဲတွေကိုဆုတ်ခွာဝင်မပေးဘူးပြီးရင်လုံးဝဒီဥစ္စာကြလို့မရဘူးကြမခံနိုင်ဘူးဆိုပြီးတော့ဒါသူမိန်ထုတ်ပြန်တယ်ဗောနော်အဓိကဘုံကအဲ့တမင်သက်သက်အသေးခံခိုင်းတာပဲတကယ်ပြောရင်သူတို့ကိုယ်တိုင်တော့မှအဲ့နေရာကိုအုပ်ချုပ်ထားပါမှုကောင်းကောင်းမပေးနိုင်တော့ဘူးကွာရဲရင်နဲ့လာပို့တယ်ဆိုတဲ့ဟာမျိုးတော့ပဲရှိတယ်အဲ့တော့မှဒါရဲရင်နဲ့ပို့တိုင်းမှာပြစ်ချခံနေရတယ်ပြစ်ခံနေရတယ်ပြင်းခုနလိုဘေးနားနေ35တွေဝဲတယ် fighter တွေဝဲတယ်အဲ့လိုပုံစံမျိုးတွေလုံနေရနေထားပေါ့နော်အဲ့အနေထားမျိုးမှာအောက်ကအဖွဲ့ကိုခုလိုမျိုးကြီးဒါမဆာမနာခိုင်းတာတော့အောက်ကအဖွဲ့တေချာဖို့နားလည်တင်းအောက်မှာတကယ်ပြက်တာသူတို့တကယ်ထိခိုက်တာသူတို့အခုဆိုရင်ဒါသူတို့ရဲ့မိန်းမတွေအားစဒုက္ခများနေကြပြီရ
ရခိုင်ကသူတို့ရဲ့ယောက်ျားရင်းနဲ့ဖုံးဆက်ရပြီဆိုတဲ့အချိန်မှာအဲသူယောက်ျားလမ်းပြောငါတို့တော့ဝိုင်းခံနေရပြီရောငါတို့တော့ဟိုဟာဖြစ်နေအဲ့လိုမျိုးပြောတဲ့အချိန်မှာသူတို့မိမရဲ့ပူဆွေးမှုကိုဒါသူတို့ကိုကျင်းစာပေးတင်တယ်ပေါ့နော်ဒါပေမဲ့အထက်မှာရှိတဲ့ခုနလိုစိုးဝင်းလိုမျိုးမရောက်နိုင်လိုမျိုးកောင်းနေတာဘယ်တော့မှစာနာပေးမှာမဟုတ်ဘူးပေါ့နော်အဲပြီးတော့ကြာပုံကတည်ရင်းနေပေါ့နော်အခုဆိုရင်တည်ရင်းနေကတည်ရင်းဌာနချုပ်တွေပါတင်ခံတဲ့နေရာတွေရှိတယ်အဲတလိုင်းတက်ဖွဲ့တွေပြင်းလိုက်တယ်တင်ခံတဲ့နေရာရှိအဲ့ဟာကိုဘောမတွေကပေါ့နော်ဘောမတွေပြင်စစ်တက်ထောက်ခံသူတွေကအဲဒီတည်ရင်းတွေကိုတိုက်ခံလို့ထွက်ပြေးရရင်လည်းစစ်ဘေးရှောင်ဖြစ်သွားတဲ့စစ်သားမိသားစုတွေရဲမေတွေမိသားစုတွေပေါ့အဲ့လိုအဖွဲ့တွေဟိုသူတို့ကအလှခံပေးနေရလူခံပေးနေရဒီအဖွဲ့တွေကတဲ့တနာစရာကောင်းပါလေပေါ့နော်တည်ရင်းတွေတိုက်ခံလို့တင်းခံလို့ထွက်ပြေးလိုက်ရတဲ့အဖွဲ့တွေကစစ်ဘေးရှောင်တွေဖြစ်သွားတယ်ပေါ့နော်အဲ့ကြဒီသူတို့အတွက်ကိုစစ်တက်ထောက်ခံသူတွေတက်မတော်ချစ်သူတွေအဲသူတို့တွေကပြန်ပြီးတော့ကူညီပေးသင့်ပါတယ်ဆိုပြီးတော့ခုနလိုပဲလေး၅ကိုအိတ်နဲ့တထုပ်တို့ဇန်လေး၅ကိုအိတ်နဲ့တထုပ်တို့ဒါမျိုးပုံစံမျိုးပြန်ဝေပေးဖို့စူးစမ်းနေရတယ်ဆိုတဲ့ဟာကြီးကရင်နာစရာကြီးနေတော့ဘူးတကယ်ပဲသူတို့ယောက်ျားတွေအသက်ပေးပြီးတိုက်တယ်နောက်ဆုံးသူတို့တွေပါဒီတက်သေးကူမှာလုံးဝနောက်ဆုံးအခြေအနေထိသူတို့နေခဲ့တယ်ဒါပေမဲ့ဝင်တိုက်ခံရတဲ့အချိန်လုံးဝအခြေအနေမဟန်လို့သူတို့ထွက်ပြေးရအဲနောက်ဆုံးအခြေအနေသူတို့လုတ်ခဲ့လို့ပြောလို့ရအဲအဲ့ဒီအခြေအနေမျိုးလုတ်ခဲ့တာတော့မှပဲအခုသူတို့လိုအခက်ခဲတွေကြုံတော့ခုနလိုအလှခံပြီးကျွေးနေရတယ်ဆိုတော့တကယ်တမ်းပြောရင်တော့လေဒါတနာမှုကောင်းတယ်ပေါ့နော်အဲဒါပေမဲ့လေသူတို့လုတ်ခဲ့တဲ့သူတို့ရွေးချယ်ခဲ့တဲ့ရွေးချယ်မှုရဲ့ရလက်လို့ပဲပြောရမှာပေါ့ပြီးရင်သူတို့ကိုထောက်ခံပါလေဆိုတဲ့လူတွေတကယ်တမ်းတော့ဘုံကစစ်တပ်ကိုထောက်ခံပါလေဆိုတဲ့လူကအလကားသူတို့ကိုကြိုးရှိလို့သာထောက်ခံသူတို့ကြိုးတက်မဟုတ်ဘူးဆိုရင်ဘာမှမလုပ်ပေးဘူးတေးကြတာပေါ့အခုသူတို့တကယ်ချစ်တယ်တမတော်သားတွေဒါသူတို့ပြောပြောနေတဲ့တမတော်ချစ်သူတွေ group တွေဖွဲ့ထားသူတို့သာဒီဖွဲ့တွေကိုတကယ်ချစ်တယ်ဆိုရင်အဲ့ဖွဲ့တွေလိုကြုံတဲ့အချိန်မှာထောက်ပံ့လေတိုက်တောင်ဆောက်လို့ရအောင်ပဲတကယ်သာသူတို့ချစ်တယ်ဆိုရင်လေဒါပေမဲ့အခုခုနလိုပြောလို့ပေါ့နော်ငါကိုအိတ်နဲ့အာဆန်ဝေပေးနေရတယ်ဒါကလပ်ပဲဝေပေးနေရတယ်ဆိုတဲ့ဟာကြီးကအဓိပ္ပာယ်မရှိလीเนาะအဲဒါဆိုရင်တို့တိတဲ့နေဟာပေါ့ဒီဘောမ Telegram channel တွေမှာဆိုလို့ရှိရင်လည်းညီတွေကအဲဒီဟိုဟာဆိုလို့ရှိရင်အဲဟိုဟာစစ်သားဒီခြောက်ခါစစ်သားရဲ့တမီးတယောက်ပါပဲသူဆိုလို့ရှိရင်ဘောမတမီးတွေပဲတိုက်ကြည့်ဟိုကြီးရေးထားတာတွေ့လို့ပါအသူရေးထားတာဆိုလို့ရှိရင်ဒါဒီလိုမျိုးပေါ့เนาะအဲဒီဟိုဖြစ်သွားတဲ့လူတွေပေါ့နော်ပျောက်ဆုံးသွားတဲ့လူတွေဟုတ်ခုနကကိုပြောတဲ့ပြေးထွက်ထုတ်ကြသေးအပြင်ဆိုသူကပျောက်ပျောက်ပျောက်တော့ဟိုစားတယ်ပျောက်ကသူကညီတို့ပင်ဆိုစီကောင်ဒါကာကန်ရှင်ဘက်ကတွေးလို့ရှိရင်တကယ်မှန်တယ်ဟုတ်သူကတက်မတော်သာမီတက်မတော်သာဖားဆိုပြီးတော့မှသူကစားပြီးတော့မှဟိုဖြစ်ခဲ့တာဟုတ်အဲ့တော့တက်မတော်သာမီတက်မတော်သာဖားဆိုလို့ရှိရင်ဒီစစ်သားတွေကမင်းအောင်လည်းဒါသားတွေပဲဟုတ်တယ်လေသားတွေလို့ပြောရမှာဟုတ်တယ်လေဒါသူကိုယ်တိုင်သူကျူကျူလာကိုယ်တိုင်ဝမ်းနဲ့လွယ်မမွေးအောင်မှာပဲဟုတ်တယ်ဒါသူ့ရဲ့မွေးသားသားတွေပဲဟုတ်တယ်ဒီအဲ့တော့မှကြာတော့ကြီးကြီးတွေလျှောက်ပြောတာနော်အဲကျွန်တော်မိဘတွေကိုပြန်ခိုင်းတာအင်းចောင်းစင်းပွဲမှာလေဟုတ်ဟုတ်ဟိုဟာဟာလန်ကိုင်းတသဆိုလဲပွဲမှာလေအင်းပြီးရင်သူကဗာလေအမေသားများသူဆိုပြီးတော့မှသူအဲ့ဒီ DS မဂ္ဂဇင်းထုတ်လို့ရှိရင် तू อ่ะအဖွင့်မှာကြပြာရေးသေးတယ်အ तू ပဲနိုးဂျိုတက်ပေါ်မှာမမှန်ဘူးအေး तू ပဲနိုးဂျိုတိုက်ကျွေးခဲ့ဟိုဘလိုလိုဘာလိုလိုနဲ့ရှင်တရားကြီးဘာတွေပြောမလဲအဲ့လိုမျိုးပေါ့နော်အဲ့လိုတွေကြပြာတွေရေးဒါဆိုလို့ရှိရင် तू อ่ะဒါသူ့ရဲ့သားတွေလို့ तू တတ်မှတ်ထားတာဟုတ်တယ်အဲ့တော့သူ့ရဲ့သားတွေလို့တတ်မှတ်ထားလို့ရှိရင် तू သားနဲ့ညားတဲ့ဒီမိသားစုဝင်တွေကဒီသူ့ရဲ့ချွေးမတွေချွေးမတွေပဲချွေးမတွေဒီရဲမေးဆိုတာသူ့ချွေးမတွေအဲ့နေမွေးလာတာဒီသူ့ရဲ့မြီးတွေမြီးတွေဟုတ်တယ်မြီးတွေအဲ့တော့ဟိုတားကဒီဘောမနေနေပေါ့နော်တိုက်ပွဲဝင်နေသူတို့တွေတိုက်ပွဲဝင်နေနဲ့အချိန်နေအကြောင်းရဲ့တစ်ခုခုကြောင်ပျောက်ဆုံးသွားတယ်ဟောဒါဖမ်းမိရင်လည်းဖမ်းမိသွားမယ်ဒါမှမဟုတ်ရှင်အလောင်းရှာမတွေ့တာလည်းဖြစ်ရင်ဖြစ်မယ်ဒါမှမဟုတ်တော်တဲ့လမ်းမှားပြီးတော့မှတနေရာရောက်သွားတာလည်းဖြစ်ရင်ဖြစ်မယ်ဒါဆိုရင်သူတို့တွေအသက်ပေးပြီးတိုက်သွားတဲ့တားရဲ့ဟိုမှာမိမချွေးမတို့မြီးတို့ကြံခဲ့ဒါတွေကိုသူကဘာလုပ်လဲဆိုတော့အခုလူလိုသူလိုမထားတဲ့အတွက်နောက်ဆုံးပြည်သူစီကနေပြန်ပြီးတော့မှသူတို့ကမှတကယ်ခွက်ခေါ်ရတာခွက်ခေါ်ရတာတို့ဒီတော်လိုင်းတော်လိုင်းတက်ဘွဲတွေကခွက်ခေါ်တာမဟုတ်ဘူးဟုတ်တယ်ဒီတော်လိုင်းတက်ဘွဲတွေကသတိပေးရတာငါတို့မင်းအောင်လိုင်းကိုဒီတက်ဘွဲကဘလို့လုပ်ပြီးတော့မှမင်းအောင်လိုင်းတက်ဘွဲကိုဘလို့တော်လှန်မဲဘာလို့နေတယ်ဆိုပြီးတော့မှပြည်သူကိုသတိပေးတာဟုတ်တယ်ခွက်ခေါ်တာမဟုတ်ဘူးဟုတ်တယ်ဟုတ်ကတကယ်ပြီးသူကလည်းជីជីပြူပေးတာជីជីပြူပေးတာလေဟိုသတိပေးတယ်ဆိုတာဒီလိုမျိုးလုပ်ငန်းရှင်တယောက်ဆိုရင်ဘလောက်ထဲဆိုပြီးပေးတာမဟုတ်ဘူးသတိပေးတယ်ဆိုတာဒီလိုမျိုး तू ကလှူရမဲ့ဘယ်နေရာရှိတယ်အင်းဟိုသူကဟိုဇကိုင်းကိုတွားပြီးအာယုံဆိုင်နေလို့ဒီဘက်ကရင်ပြူလွတ်သွားမှဆိုလို့ကရင်ပြူကလည်းဒီဘက်မှာဒီလိုရှိရဲဆိုတဲ့ဟာကို तू ကပြန်သတိပေးရတဲ့အဆင်ပဲရှိတာ तू ကသူပြီးသူကလိုလိုလာလာပြီးသူဆိုသူချင်းနဲ့ဘယ်နေရာလှူရမလဲစဉ်းစားနေတာတချို့ဆိုဘယ်နာနေမှန်းတော့မသိဘူးတချို့လာလှူတဲ့နာမည်ဘလို့ဘ
ဘာနာမည်လေးနဲ့ဂုံပြူလက်မှတ်ပေးရမလဲလို့မေးတဲ့အချိန်မှာရတယ်ဂုံပြူလက်မှတ်ကျမတို့ကဂုံပြူလက်မှတ်မလို့ကျွန်တော်တို့ကဂုံပြူလက်မှတ်မလို့အဓိကလက်နေရရောက်ဝိုင်းပြီးရေးပြင်းကိုတကယ်ရောက်ဝိုင်းပြီးပြီဆိုတယ်ဒါပဲအဲ့တော့တို့ကအဲ့လိုမျိုးခွက်ခေါက်နေရညဖုံးမေလေးတဲ့ရခိုင်ကိုဖုံးမေလေးလှူခြင်းလို့ဆိုပြီးတော့မှမင်းတို့ကဖုံးမေတော့မရှိတော့ဘူးလားနိုင်ငံအုပ်ချုပ်နေတဲ့ကောင်ရဲ့စီမံအုပ်ချုပ်မှုစီမံခန့်ခွဲမှုကဒါတော့ပဲရှိလားဟုတ်တယ်အဲ့တော့ဘာမှမလုပ်နိုင်တော့ဟုတ်တယ်အဲ့တော့ဘလောက်ဒီကိုအားနေနေပြီလဲဘလောက်ဒီခွက်ခေါက်နေရပြီလဲဆိုတာတကယ်ကိုခွက်ခေါက်နေရတကယ်ခွက်ခေါက်ဘလောက်ဒီဟိုဖြစ်နေလဲဆိုတော့တို့မှအခုတို့တကယ်ဘောမနေတဲ့ဟိုသတင်းသမားနှစ်ယောက်ရှိရကျော်စိုးဦးနဲ့ကျော်မျိုးမင်းနဲ့ကျော်စိုးဦးဆိုလို့ရှိရင်စားလုံးနဲ့ဓာတ်ဟုတ်ချိုက်တောင်သူကဟိုခွဲကြပြီးမှဖတ်တတ်ဘူးဒါပေမဲ့စားလုံးနဲ့ဓာတ်ဟုတ်ချိုက်လွဲပြီးရေးထားသည့်ဓာတ်ဟုတ်ရည်တဲ့လူကဗင်တိုင်းထုတ်တဲ့လူကဒါမှမဟုတ်လို့ရှိရင်ဆာရွက်မှာကလေးចောင်းသားလေးတွေកាយထားတဲ့ဆာရွက်မှာကအတွန်းရှိပါသေးကိုအစွန်းရှိပါသေးဆိုပြီးတော့မှဆာလုံးနဲ့ចောင်းသားလေးရဲ့လက်ရည်မမှန်လို့သူဆလုံးပေါင်းတက်ပုံမတက်လို့ဖတ်တဲ့ကောင်ကတော့အတွန်းရှိပါသေးဆိုတဲ့ဟာကိုကြီးလေးအမှန်ဖတ်ပြအောင်အမှန်ဖတ်ပြအောင်မှာဟုတ်တယ် तू ကမဟုတ်ဘူးအစွန်းရှိပါသေးအစွန်းရှိပါသေးဆိုဆွန်းဒီဟိုဘဘကြီးမင်းအောင်လိုင်းနဲ့တော်ဒီဟို NASA ကအဖွဲ့ဝင်တွေဆွန်းလို့ဆွန်းသားမှုတွေအစွန်းရှိပါသေးဆိုပြီးတော့မှတရားတကယ်ဟုတ်ကိုအစွန်ကရှည်ဦးမှာစွန်ရမှာလောက်ဒီစွန်ရမလဲဆိုတာသင်းမြေးဆက်ထီဒီကောင်တွေကိုတကယ်ဟုတ်ကိုသူတို့ ਨੇ ပတ်သက်ဆက်နွယ်ခဲ့ဘူးတဲ့လူတွေအကုန်လုံးကမြန်မာပြည်ထဲမှာတချင်ချင်းကြလို့ရှိရင်လုံးဝကိုဒုက္ခအာနာရှင်အဆက်ဆက်ကအဓိကမင်းအောင်လည်းနောက်ဆုံး तू ကတွတ်တွေ့တာကဂျီဆက်နဲ့တွတ်တွေ့တာဟုတ်တယ် तू ကနောက်ဆုံးပိုက်ဘောကြီး तू ကတွတ်မိတယ်ဟုတ်တယ်နေဝင်းပိုက်ဘောတန်းရွှေပိုက်ဘောခင်းကျုံပိုက်ဘောပိုင်းအကုန်လုံးပိုက်ဘောကြီးကို तू ကချီတုပ်ကြီးတထုံထုံထမ်းတာ तू ကไอ้ทุจีดูตั้วพ่นมีล่ะนานดิบิกูไอ้หายีอ่ะตัวนอนๆซงดิน้องมาอานาชินสว่าแล้วไม่ရှိတော့ตอนแลงเอ๋ยสว่าแล้วไม่ရှိတော့ดิดิเฉยมาอเปญพะมาဖြစ်တယ်ด้วยไอ้อทุจีไปได้ तू ก็တော့ तू ต้าสินမျိုးဆက်ဆွေစင်မျိုးဆက်ก็တော့တောက်ช่องนานနေရမှာဗောเนาะဟုတ်တယ်အဓိကအခုอ่ะလုံးဝမျိုးဆက်အပေါင်းအဆုံးဒီကောင်ကိုပြင်းมาအပြင်းတဲ့အချိန်မှာလဲအခုလည်းပြင်းနေတယ်အားเจ้าလို့လဲဒီလိုအချိန်နေဆိုးတွေဒီတို့จုံနေရတာအခုဆိုရင်ဒါကျွန်တော်ထပ်ပြီးသတိထားရမယ့်ဟာရှိရပုံမှာဒါပါလဲဆိုပညာရေးမှာဗောနော်သူကဒီသူတို့ရဲ့ဝါဒဖြန့်တဲ့ဟာတွေကိုသူကတင်ယွန်းယွန်းနှန်းနေနဲ့သူကထည့်ပြီးတော့ဒါပြင်ဆင်လာတယ်ဗောနော်ထည့်ဖို့အတွက်ပြင်ဆင်လာတယ်တမိုင်းလိန်မှုစူးစမ်းနေပြီဗောနော်ပြီးတော့ကျတော့သူတို့တွေရှိနေသေးသည့်ဒီစစ်အာဏာရှင်ရဲ့စစ်ကြုံပညာရေးဒါကျွန်တော်တို့လည်းသင်ခဲ့ရတာပါအဲ့တော့ကိုကိုကိုလည်းပြန်တွေးမိရင်ဟောဒီသင်ခဲ့ဘာတိုက်ခဲ့လဲဗောနော်တကယ်လည်းဘာမှကျွန်တော်တို့အတွက်ဒါဘဝမှာဗောနော်သုံးချလောက်စီရတကယ်ကိုအတိမတ်ပြုတ်လောက်စီရဆိုတဲ့ပုံစံမျိုးဘာမှမရှိဘူးကျောင်းဒါဆယ်တန်းပဲပြီးသွားဘွဲပဲရသွားသွားအပြင်ရောက်တဲ့ခါကျရင်ကျောင်းတွေတော်တော်တိုင်ပတ်ကြတယ်အများကြီးပဲဒါနိုင်ငံမှာဟိုးအရင်တည်းကဒါခန်းစားခဲ့ရတဲ့ဟာတွေပေါ့နော်ဒါတွေကသူတို့တောက်လျှောက်ဒီပညာရေးမှာဝင်ပြီးတော့ပါပြီးတော့ပေါ့နော်အဲပြီးတော့ဒီပညာရေးနဲ့ပတ်သက်လို့နှိမ့်ကြအောင်အမြဲလှုပ်ထားလို့ကျောင်းတွေအခုချိန်ထိခံရပညာရေးကတကယ်တော့ကျွန်တော်တို့နိုင်ငံရဲ့အသက်သွေးကြောလည်းဖြစ်တယ်အဲ့လိုဟာမျိုးတွေမှာသူတို့အခုချိန်ဝင်ပါဖို့စူးစမ်းနေတဲ့ဟာတွေကိုလည်းကျောင်းကနောက်တစ်ချိန်မှာအမြင့်ဖြတ်ဖို့လိုတယ်ဆိုတဲ့ဟာပေါ့နော်နေရာတိုင်းမှာဒီအာနာရှင်ရဲ့လက်ရာချေရမှန်သမျှကျွန်တော်ကဖြောက်ဖြက်ပြုဖို့ရည်ကြည်တယ်ပေါ့မှာဘာလို့လဲဆိုတော့ကျွန်တော်ငငယ်တော့အတိအောင်လားကွန်ပျူတာကဲအဲကျွန်တော်ဒါမာတီမီဒီယာရုမ်အဲအဲတော့တွားကြကွန်ပျူတာတွားပြီးတော့နှိပ်ရမယ်ဆိုတဲ့ကောင်တွေကိုရွေးတဲ့ခါမှာအဲ့လိုပေါ့နော်ကွန်ပျူတာနဲ့အပြည့်မထားပြီးနိုင်ဘူးတက်အောင်သင်ပေးဖို့ဆိုတဲ့ရည်ရွယ်ချက်မရှိတော့ဘူးပြောပြတာပေါ့နော်အဲ့ဒီအချိန်မှာကျွန်တော်တို့ဒါစာမွေးဖြေလို့လပတ်ပဲဖြေဖြေတဲ့ခါမှာအဆင့်1ကနေ30တွင်းရတဲ့သူတွေတွားခေါ်တော့ခေါ်ပါခါအင်္ဂနာအနာခေါ်ပါဒါကပါဒါက1နဲ့305ဒါကပါပေါ့နော်အဲ့တော့ကြံတဲ့အဖွဲတွေကအပြင်းနဲ့ဘင်းဘောကနေချောင်းကြည့်ရတာအာကျောင်းကလည်းကွန်ပျူတာကန်းဝင်ဖျားကန်းဝင်ရတယ်လို့ပဲဖနက်တွေချို့တန်းစီပြီးတော့အပြင်ထွက်လာရင်ဖလက်မှားပြီးတော့စီးတဲ့ကောင်စီးသေးတယ်အဲ့ပြင်ကြီးကြဲကြဲလျှောက်ပြောကြပါတော့ငါကတော့ဘာတွေနှိပ်ခဲ့တာအဲအပြားကောင်လည်းအကြပြီးတော့သိအောင်ဟာဘာတွေနှိပ်ခဲ့ရလဲဘာတွေလုတ်ခဲ့ရလဲဘာတွေရေးခဲ့ရဟိုကောင်လည်းပြောကြည့်ရပြောဒီကောင်လည်းနားထောင်ကြည့်ရနားထောင်လေတကယ်တကယ်နဲ့ကျွန်တော်ဘာမှတိခဲ့ရမရှိဘူးလေနော်အဲကွန်ပျူတာဆိုတာဒါကြီးပါလားဆိုတဲ့ဟာလောက်ပဲပြတာပဲရှိအဲဥစ္စာအတွက်ကိုလုံးဝသူတို့တွေကအိတ်ကတည်းထည့်အားအများကြီးရှိရဲ့တကယ်တမ်းတော့ဒါတွေကသူတို့အတုံးချမှုတသက်ဖြစ်သွားတကယ်ဒီចောင်းသူចောင်းသားတွေတိုးတက်ဖို့အတွက်မြင်မာဖို့အတွက်အသိဉာဏ်တွေပြည့်ဝဖို့အတွက်ထောက်ကူပစ္စည်းရဲ့အနေနဲ့လောက်တာမဟုတ်ဘဲနဲ့ဘန်းပြဖို့အတွက်ပေါ့နော်အဲအဲ့တော့ဆိုရင်ဒီလောက်လေးလှုပ်ပေးပြီးရင်တော့မှအခုလိုမျိုးပါဘူးမှဟိုဘာဘာဘူချုပ်ကြီးပါလေဟိုကြမ်းပါပါစေချမ်းသာပါစေဆိုလှုပ်ချီပြီးတော့ကို့အဖေလိုဖိုးလိုလိုက်ပြီးတော့ကို့ွယ်ခိုင်းနေတဲ့ဟာမျိုးတွေဆိုအများကြီးရှင်းတာစရာကောင်းတယ်ပေါ့နော်ဒါဆိုရင်ဒါကျွန်တော်ဒီလိုလှုပ်လာတဲ့ဟာဒီလိုစူးစမ်းလာတဲ့ဟာပြင်ဆင်လာတဲ့ဟာတွေကိုကျွန်တော်တို့အခုချိန်မှာမရက်တက်နိုင်သေးဘူးဆိုရင်တော့မှနောက်တစ်ချိန်ဒါဒီကောင်းနေကြာရှုံးပြီးသွားပြီးနောက်တစ်ချိန်ကျွန်တော်တို့ပြန်ပြီးတိဆောက်ကြပြီဆိုတဲ့အချိန်မှာဒီပညာရေးရဲ့အခန်းကဏ္ဍကတကယ်တိုးတက်ကောင်းမှုမျိုးတွေကိုအရင်ကြီးကြီးတယ်ဆိုတာလေးပြောချင်တာပေါ့နော်ဆိုအချုပ်ပြောရမယ်ဆိုလို့ရှိရင်တော့ဒါသူရှေ့မှလည်းဒါပြောခဲ့ပြီးွားပြီပေါ့နော်ဇာကားလေးကတော့အများကြီးပြောခဲ့ပြီးွားတွေးလည်းအများကြီးထွက်ပြီးွားပြီပေါ့အဲ့တော့ဒီ main online ကသူ့ရဲ့ဟိုနောက်ဆုံးမှဟိုဒီ
အဝါရဲ့ဟိုအာနာရှင်ရဲ့ဟိုမှာစာရေးဆရာတယောက်ပြောဘူးလေသူကအာနာရှင်ကတိုင်းပြည်ကိုတတလုံးအိုးကျုပ်ရှင်ပြည်သူကိုစာမတန့်အောင်စာမတန့်အောင်လုပ်ပြီစာမတန့်အောင်လုပ်ရမယ်ဆိုတော့အခုကကသူကပြည်သူကိုဘာကြီးလုပ်လဲဆိုတော့အခုအင်တာနက်ဖြတ်တယ်သတင်းမောင်းချတယ်အဓိကစာဖတ်လို့မရအောင်အမှန်တရားနဲ့ဝေးအောင်လုပ်တယ်အဲသတင်းနဲ့ဝေးကောင်းအောင်လုပ်တယ်အမှန်တရားနဲ့ဝေးကောင်းအောင်လုပ်တယ်အဲ့ဒီကနေမှစာဖတ်လို့မရတော့တော့လူတိုင်းအခုခကြီးကဖုန်းထဲကနေပဲစာဖတ်ကြတာဟုတ်ဟိုဆဆောင်းနဲ့ဖတ်တယ်ဆိုတာကတော့တော်တော်ရှားသွားပြီဟိုຢာကင်တော့နဲသွားတယ်ပေါ့နော်အဲ့တော့ဒီຢာတွေစလုတ်လာတယ်ထပ်လုတ်လိုက်ပြီးနောက်ပိုင်းအခုဆိုလို့ရှိရင်ဒါပညာရေးပါဝင်ပြီးတော့ဆက်ဖက်ပြီးတော့မှပြည်သူကိုစာမတက်အောင်လုပ်ပြီးတော့မှ तू ကသူတို့ရေးကျင်တဲ့တမိုင်းနဲ့ရေးတော့ဟုတ်တယ်ရေးကျင်တဲ့တမိုင်းရေးပြီးတော့ပြတ်တန်းကျင်တာပြတ်တန်းတော့နိုင်ငံကိုတသက်လုံးအုပ်ချုပ်ဖို့ကြိုးစားနေတယ်ဒါကိုတသက်လုံးအုပ်ချုပ်မခံအောင်ကျွန်တော်ပြည်သူလူထုအနေနဲ့လည်းဝိုင်းဝင်းပြီးတော့မှတော်လန်းရမယ်ဆိုတာကိုခေါင်းထဲထည့်ပြီးတော့မှအာနာရှင်အမြင့်ပြည့်ရေးအတွက်နေစဉ်စူးစမ်းအားထုတ်ပြီးတော့တော်လန်းကြပါစို့လို့ပြောကြရင်းနဲ့ဒီကုန်းချုပ်ပါရဗျာအားလုံးပဲကျေးဇူးတင်ပါတယ်